자, 오바벼. 꼬마리 포테! 이렇게 꼬마로 뒤꿔야되니야로. 나도 만다비, 쓰레기에서 너와 나도마리 뼈, 쩡, 뼈, 띠니야로. 꼬야로 이렇게 위로 미안해니야로. 자, 워마벼, 너 뒤가가 쓴비로, 땡, 묘리로, 쩡라이로, 싸비가. เออเดี๋ยวนี้เล่นตรงออกไปไว้เดี๋ยวเดี๋ยวโอเคเจ้าได้สาบิกาเราเววาพี่จะด้วยแล้วดูบ้านเนาะอยู่เลยเจ้าได้ดูว่าเราไม่มีอะไรดีกว่าเนาะพวกก็เจ้าได้เป็นผู้เตะด้วยนั่นมาบ้านโอเคกว่าเก่าเก่าโอเคแบบเดี๋ยวอยู่เลยดูสาบิกาแล้วดูบ้านเนี่ยที่อะไรสินดีแล้วดูแบบเชื่อเราด้วยเนาะ ต่อมาเลยโพเต้โพเต้กันยืนยันเราตะเกียงก้าวลงเลยเนาะในตรงอ๋อเพื่อเข้ามาเลยตู้เย็นกันยืนยันเราตะเกียงนายยาบุข้างกันนะยาตัวบางแค่เนาะโอเคกูเห็นตัวอีมุจีบัวมุบอกกูอีด่ายังบัวบ้านเนาะบ้าเก่งโอเคบ้าเก่งไม่เอาแล้วก้าวตั้งสูบจีบไปโอเคกูจีบตัวไป เราเนี่ยชิเนวาดนะบาร์นี่กูจะชนะสามีทูจีแล้วเนาะที่กูเลยเซมิฟายเนี่ยกูเลยก้าวมือแล้วเนาะมันทำไปเช่นเช่นตัวเนาะเจ้ากูจะเอาเนี่ยสามีก็เราเวว่าอีเนาะแล้วเราเนี่ยตะพักก็เราเจ้าบอยมาหุบเลยยี่บีออกยี่บีออกขั้นนี้เราช่วยเนาะแล้วก็วาดมาเช่นไปจัดยาเราที่เจ้าเนาะที่เจ้าเนาะชี้อะไรสิ่งนี้เลยโอเคป่ะเปล่า กูเว้นตั้งยี่สิบสี่บาทเลยโอเคกูเจ็ดตัวเนาะแค่โพเตโร่สามสิบบาทสามวันมาเปล่าสามวันโอเคสามวัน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 สามว
ကလေးစားမေမမဘူးလို့ပေါင်းလိုက်လေအေးနားလို့ပေါင်းပါလေကြောင်းတိုင်းကဲမျိုးလေးရဲ့ခေါင်းကြီးလေညာနဲ့ဖမ်းပြီးနေထောင်တယ်တကယ်တော့ကောင်းနေတယ်နော်မျိုးလေးကြောင်းတိုင်းရဲ့ကန်ရှင်းနေတယ်တော့ကောင်းနေတယ်နော်3 over 3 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 over ဒီမနက်ကခတ်သွားတဲ့အာကြီးတို့ကြောင်းသားတို့နဲ့တွေ့ပါမယ်နော်မပြေးနဲ့တော့ဝင်နေရတယ်ခေရိုးလေးရဲ့စာပြီးကတော့ထပ်ပေါက်သွားတယ်ပြီးတော့ဖိုးတဲရဲ့ဘယ်လာလဲပါတကယ်ကောင်းပါတယ်တော့ဖိုးတဲရိုးလေးကြောင်းတိုက်ကတော့တကယ်အတွဲကြီးရဲ့အတွဲဆိုင်လို့ပြောမယ်ပဲနော် fight 3ပါဗျာနော်ရိုးလေးကြောင်းတိုက်၅မက်ဟိုဘက်ကဖိုးတဲတို့ကိုတောက်အောင်တော့၃မက်ပါဗျာအဲ21မှတ်ကပါနော်ဘတ်ဆော့3ခတ်တာပါနော်ဒါစီးဖိုင်နေပါစီးဖိုင်နေဒုတိယပွဲပြန်နော်ကျော်တဲ့စာပီကတော့ထမပါဝါဖြစ်တော့တဲ့စစ်3ပါဗျာနော်ကောင်းပါလေမျိုးလေးကျောင်းတိုက်စစ်3ပါနော်စာပီကတော့သုံးလုံးထိုးတာသုံးလုံးပေါက်ပါနော်တကယ်ကြောက်စရာကောင်းပါသူရဲ့စာပီတွေကတော့အဲ့လိုလည်းမဟုတ်ပါဘူးကိုရင်တော့သူတို့လည်းဒါဘောပဲနဲ့ဒီဘက်ကယူကိုပဲပဲเนาะသူတို့လည်းဒီလိုပဲထွက်ကြတာပါเนาะဟောပါလေကြောင်းတိုင်37ပါဗျာเนาะဘောပဲကကိုတောင်းတော့ဖိုးတဲတော့စားပြပါဗျာပထမပွဲကအခုမှစတာလေကိုနော်စင်မီဖိုင်နဲ့ပထမပွဲကတော့အာကြီးကိုကြောင်းတာထွက်သွားတယ်နော်ကဲကိုတော့ရဲ့စာပီကတော့ဝေဝါဖြစ်တဲ့အတွက်38ဖြစ်သွားပြီပဲနော်ကိုတဲတို့၃မှတ်မျိုးလေးကြောင်းတိုက်၈မှတ်ပါဗျကိုကိုရဲ့စင်မီဖိုင်နဲ့တတင်းဘိုလ်လူဝတ်တက်သွားတဲ့တော့အာကြီးနဲ့ကြောင်းတာဘိုလ်လူဝတ်တက်သွားပြီနော်
ီနှစ်တွဲနိုင်တဲ့အသင်းနဲ့အာရီတို့နဲ့ကြောင်းသားတို့နဲ့တွေ့မယ်ခင်ဗျာနော်။ကောင်းပါရဲ့။ရိုးလေးကတော့တော့ဘရိတ်ရောက်တဲ့ထောင်လိုက်ပြီးတော့ကျောင်းတက်ကလည်းကျုံလို့ကံဝတရတကယ်ကောင်းပါလေ။ 3-9-3 ပါလားနော်။ရိုးလေးကိုစားပြပါကကောင်းလေးဆိုင်အဲ့လိုလည်းမဟုတ်ပါတော့သူတို့လည်းနိုင်ကျင်စောနဲ့ဒီလိုပဲခတ်ကြတော့ကျောင်းတက်ကသူ့ရဲ့စတိုင်ပါအဲ့လိုပုံစံမျိုးနော်ဒီကလေးကစိတ်ကြက်လည်းကောင်းပါရဲ့နော်9-3ပါ9-4ပါကိုတဲတို့တမတ်တက်ပြီနော်ဒီဘက်ကလိုလေးကျောင်းတက်ကိုမတ်ကိုတဲတို့ကတော့4မှတ်ပါဗျ9-4ပါ9-4ပါကိုဘလေးပါ9-5ပါတော့မျိုးလေးတို့ပုံမှန်ကိုတို့ငားမှာပါတော့နိုင်ပါဗျဟိုတဲတို့ကိုတောင်းတို့ရှောင်းမဲ့ဒီဘက်ကမျိုးလေးကြောင်းတက်ကတော့ကိုမတ်ပါနော်ဒီဘက်ကမျိုးလေးကြောင်းတက်ကိုအားပေးတဲ့ဝါဇနာရှင်ပိတ်သက်တွေရောဒီဘက်ကဟိုတဲတို့ကြောင်းသားတို့ဟိုတဲတို့တောင်းတို့အားပေးရဲ့ဒီကဝါဇန်ကြီးကိုလည်းဒါစကလုံးနေတယ်တော့အားပေးနေတွေ့ရတယ်နော်ဝဲကျင်းတဲ့ကံဟာတကယ်ကောင်းပါလေ။ကဖတ်ကိုအဲ့လောက်ကြီးမလုပ်သေးဘူးနဲ့ကြည့်ရရင်မဟုတ်ပါဘူး။ဝဲစွာနဲ့ကြည့်ကောင်းတာ။စစ်နိုင်ပါ။အလေးစားလေးနဲ့တော့လေ။အလေးစားလေးနဲ့။အဲ့ဒါပြီးသွားပြီ။တော်ပါလေဖိုတဲအဝေးရတဲ့ကံပါတော့တကယ်ကြောက်ရကောင်းပါဖိုတဲကန်ချင်းတွေကတော့7-9ပါဗျာနော်ဖိုတဲတို့အမှတ်ပြန်လိုက်လာတယ်နော်ဖိုတဲကိုတောက်အောင်9မှတ်လူလေးကြောက်တိုက်6မှတ်ပါဗျာကဲဒါတော့ဖိုတဲတို့ဘက်ကအားပေးတဲ့ဝါဇနာရှင်ရောဒီဘက်ကမျိုးလေးတို့အားပေးတဲ့ဝါဇနာရှင်ရောတစ်ဖက်နဲ့တစ်ဖက်ကလည်းစကားလုံးလေးနဲ့ရည်ပြီးတော့အားပေးနေကြည့်ရနော်ဒါတော့ပွဲကိုပုံမြိုင်စီတော့ဗျာအပုံစံကောင်းပါလေမိသွားပြီဆက်ပါးကျမ်းပါနော်ဖိုးတဲ့ကန်ချင်းကပိုက်မကျော်ဖြစ်တဲ့အတွက်မျိုးလေးတို့တမတ်ချက်ပါနော်တန်းဆက်ပါမှာဗျမျိုးလေးတို့ကြောင်းတိုက်တို့စားပြပါတန်းဆက်ပါမှာဗျနော်ယူလေးကြောက်ရမှာမဟုတ်ပါဘူး။မဟုတ်ပါဘူးကိုကိုခိုင်အဲ့လိုမပြောပါနဲ့ဗျာဒီကလေးရနော်။ဒီကစားသမားကကျွန်တော်ကာကွယ်ပြောဆိုတာမဟုတ်ဗျာဒီကစားသမားရဲ့စိတ်ဓာတ်လေးကောင်းတဲ့ကိုရတာသူတို့ကဒါခတ်နေတဲ့ပုံစံမျိုးဟုတ်ကဲ့နော်။ကဲတန်းအိတ်ပါယူလေးတို့ဆယ်မှတ်ဟိုဘက်ကကိုတောက်အောင်လို့ဖိုးသေးတော့ရှင်းမှတ်ပါဗျာ။အပင်းနဲ့ပို့ဟုတ်ကဲ့ပါကျောင်းစီကိုထွက်သွားပါကြီးဗျအောင်ရင်လည်းအောင်နေတိုက်တယ်ဟောပါရဲ့ကျောင်းသားရဲ့ရောတလုံးပြီးသွားဖြစ်တဲ့အတွက်ကျောင်းသားတို့ကတော့အမတ်တက်သွားပြီနော်ဒီမှာအိတ်ပါဗျကောင်းတိုင်းတို့စက်တမတ်ဟိုဘက်ကကိုတောက်ဖိုးတဲတို့ကတော့ရှင်းမှတ်ပါပြီနော်ကောင်းပါလေကြောင်းတိုင်းရဲ့စာမီကတော့အာပါပြင်းထန်တဲ့တလုံးထက်မှပေါက်သွားပြီနော်တကယ်ကောင်းပါလေကြောင်းတိုင်းကဲဘက်ကခေချောင်းသားတင်းတော့တိုင်းအောင်နားတောင်းတာပါနော်ဟိုဘက်ကခေချောင်းသားတင်းရောပြန်လာဦးမေ
ရှင်မဒီဘက်ကမျိုးလေးကြောင်းလိုက်တော့စက်နှမပါနော်ပွဲတော့တကယ်ကြည့်ကောင်းတယ်ဗျာနော်ဆင်ပြေတယ်ဆိုရင်တော့ကျွန်တော်ခြေသားပတ်ချက်ချက်ကပေးလို့လဲလိုက်ရဲ့ရှယ်လီနဲ့ကုညီပြုံတော့တခြားခြေသားဝါဒနာချက်ညီကိုရောလိုက်ရဲ့ရှယ်လီနဲ့ကုညီပြုံတော့နော် National ဝါဒနာပိုင်းညီကိုအတွက်ချစ်ချစ်လို့ရအောင်စာပိကလန်စာပိကလန်ထွက်နေဟုတ်တယ်ဗျာကိုစိုးသူတွေဖင်ရအောင်ဗျာ तू ကသူ့ပုံစံဒီလိုပဲခက်တာဗျာနော်ကိုကြီးတကယ်စိတ်သက်ကတော့တကယ်ပေါင်းကြည့်ပါဒီကလေးရတကယ်စိတ်သက်ကောင်းပါလေသူကဒီလိုခက်နေချင်းတော့ရီးပြီးခက်တာဗျာနော်အပုံစံမျိုးလို့ဖတ်အဘိကိုပလင်းပိုင်ဖြစ်နေရအောင်ကိုပလင်းပိုင်ဖြစ်နေရောလို့မျိုးလေးရှိုးမပြေဘူးမဟုတ်ပါဘူးကိုပြည့်မျိုးလေးတို့ကဒီလိုပဲခက်တာဗျာဒီကလေးရစိတ်သက်ကောင်းပါဗျာဒါသူကနှစ်ပွဲခက်မှာဘတ်ဆော့3ခက်မှာနော်ဒါစမီပိုင်နဲ့ပွဲဒီကတော့တက်ကြပါတော့ဒီဒီနိုင်နဲ့တင်ရတော့ဟိုဘက်ကဘိုလူဝက်တက်သွားတယ်အာကြီးចောင်းသားတို့တွေ့ပါဗျာနော်ညနေခင်းကျခတ်မယ်ဘိုလူဝက်ဒီပွဲတော့ဘတ်ဆော့3ခတ်မယ်နော်အခုမှပထမဆုံးပွဲပဲရှိတယ်နော်ကဲပြန်ဆလူကအိတ်ကျွဲပါအိတ်တက်တင်းပါဗျာ sorry ပါအိတ်တက်တင်းပါဟောပါလေကောင်းပါနော်မျိုးလေးဟောပါလေចောင်းတိုင်းတကယ်အပြင်းကံမလို့ရက်ဖတ်သွားတာတကယ်ကောင်းပါတယ်ဗျာနော်840မှာဟိုတဲရိုရှင်းမဲ့ကျောင်းတိုင်းမျိုးလေး14မှတ်ပါဗျာအဲကိုမင်းကိုကိုကြီးသူတို့ကဒီလိုပဲခတ်တက်တာပါကိုကြီးเนาะဒါဘွေမီပါလေဗျာကောင်းပါလေကျောင်းတိုင်း4လေးနဲ့เนาะကံဘလိုပါနဲ့ရှင်းတော့ပါပါတော့လွတ်ပေးလိုက်တာဗျာတကယ်ကောင်းပါဒါလည်းပညာပါတယ်ဗျာเนาะဒီခန်းနေရတော့ကံလို့လည်းရတယ်4လို့လည်းရတယ်เนาะသူကတော့4လိုက်တယ်မလုံးဝမကံနဲ့ねမျိုးလေးရတယ်လုံးဝအမြန်ထောင်လိုက်တာเนาะ blocking တက်လို့မရအောင်ကောင်းတယ်เนาะ850မှာကဲကျောင်းတိုင်းရဲ့ကန်ချင်းကတော့ဝေဝါဖြစ်တဲ့အတွက် 950 ပါဗျကိုသေးတို့ကိုတောင်းအောင်တို့ကတော့ကိုမက်ဇက်ကမျိုးလေးကျောင်းတိုင်းကတော့15မှတ်ပါအောင်မျိုးလေးကျောင်းတိုင်းတို့စားပြပါတော့မျိုးလေးကျောင်းတိုင်းတို့15မှတ်ဟိုဘက်ကကိုတောင်းအောင်တို့ကိုသေးတို့ကကိုမက်ပါဗျဟိုမျိုးလေးကြောင်းတိုက်ကအမြဲကစားတက်ကြွားတယ်ဟုတ်တယ်ပဲသူတို့ကအပုံစံမျိုးလေးအေးမျိုးလေးရဲ့စာပြကတော့တလုံးထပ်မပါဝါဖြစ်တဲ့အတွက်မျိုးလေးကြောင်းတိုက်တော့အမှတ်ထပ်တက်သွားပြီနော်စင်တူတော်အသင်း69မှာမျိုးလေးကြောင်းတိုက်16မှတ်ဟိုဘက်ကခိုးတဲ့နဲ့ခိုးတောင်းတော့6မှတ်ပါနော်16မှတ်6မှတ်ပါဗျဟုတ်ကဲ့ကိုဝေရည်ကဲကျောင်းတိုင်းဘရိုဂင်မိမယ်လဲရှင်လုံးကဝေထုတ်သွားအတွက်10 16 10ပါဗျလူလေးကျောင်းတိုင်း16မှတ်ဘူဘက်ကဖိုးသေးတို့ကိုတောင်းတော့10မှတ်ပါဗျနော်ကျောင်းတိုင်းမျိုးလေးအနည်းဆုံးနှစ်သိန်းခတ်ပြီမယ်တဲ့မဘီနစ်ဆိုတော့သူတို့ခတ်တယ်ပြီနော်ကဲကိုသေးကန်ချင်းကတော့တကယ်ကောင်းတယ်ဗျာနော်ဘာတော့11 16ပါနော်ဒါမှ16မယ်ဒါလေးကြားလာလို့ရတယ်အပိနေမျိုးလို့မျိုးလေးမျိုးလေးတော့ဟုတ်ကဲ့ကိုအောင်ကြီးကိုဘကကိုတောက်အောင်တို့ဖိုးသေးတို့စားပြပါဗျာ11 16မှာเนาะမျိုးလေးចောင်းတိုင်း16မှတ်ပါကောင်းပါเนาะចောင်းတိုင်းကတော့ဦးရဲ့កံជិនတယ်ပဲတို့ကိုအမှတ်တမှတ်ကိုထက်တက်စေပြီเนาะ11 17ပါဟိုတဲရို17မှတ်ဒီဘက်ကမျိုးလေးចောင်းတိုင်း18မှတ်ပါဗျာပေါ်ရဲ့ဟဲ့လေးတော့ထွက်သွားပြီကိုကြီးเนาะလေတော့ထွက်သွားပြီကြောင်းဆက်ထွက်သွားပါပြီကိုတန်စင်းပါတယ်ခင်ဗျညာဘလို့ပါပါကောင်းပါလေကြောင်းတိုက်အပြင်းကံဘလို့ပါလဲဖတ်သွားတော့တကယ်ကောင်းပါလေလေဗန်အစ်ကြီးမာကိုတဲရို17မှတ်မျိုးလေးကြောင်းတိုက်18မှတ်ပါဟုတ်တယ်ကိုရဲရင်ပြီဖိုက်တော့ပြီမ
911မှာเนาะမျိုးလေးចောင်းတဲ့19မှတ်ဟိုတဲတို့ကတော့17မှတ်ပါဗျဟုတ်တယ်911မှာသာပြီးတော့ပြေးတော့လက်ပြလေးလက်ပြလေးလက်ပြလေးတွဲပါပဲ90တွဲပါမြူးလေးကြောင်းတဲ့19မှတ်ဘယ်ကကိုသေးတို့ကိုတောင်းနေ12မှတ်ပါလို့90 9 တွဲပါတောက်ပြီလေအဲ့ဒါရောင်းလေးရှိရတော့ကောင်းပါလေဖိုးသေးကိုယ်တော့ဖြစ်ပါလေကိုသေးရောစပြင်းမရှိရအဲ90တာတိမှာ90တာတိမှာဗျ90တာတိပထမပွဲလာဘိုးတော်တယ်ဟုတ်ကဲ့ပါကိုကြီးဆူနေသားကိုကိုပေါင်းလို့ပထမပွဲပါကိုကြီးဘိုးတော်တော့မခေါ်ပါနဲ့ဗျာကိုကြီးကုန်းကြောင်သားလေးတွေကိုလိမ့်ပါလေကိုပလင်းရေကိုပလင်းကိုပလင်းရဲ့သားတော်မောင်နေလားကိုပလင်းရဲ့သားတော်မောင်နေရတော့ဖိုင်နဲ့စောက်နေတော့အာကြီးတို့ကြောင်သားတို့ကောင်းပါလေကြောင်းတိုင်းရန်ကံဘလိုကလည်းခေါင်းလေးနဲ့ဖတ်သွားတော့တကယ်ကောင်းပါလေတို့လေးကြောင်းတိုင်းတို့ကတော့စလီမတ်အမှတ်20ပါနော်မျိုးလေးကြောင်းတဲ့တော့ဒိန်ချမှတ်ရပါကြပါပါလေကြောင်းတဲ့ရဲ့ကန်ဒီလည်းပဲပထမပွဲနဲ့မှာတော့မျိုးလေးကြောင်းတဲ့ကတော့27မှတ်14မှတ်နဲ့အနိုင်ရရှိပါတယ်နော်ဒုတိယပွဲစဉ်ကိုတော့ဆက်လက်ဆောင်တော့အပိတ်ရှိရှိကြောင်းပဲနော်ကျွန်တော်လိုက်လေးတော့မချတော့ဘူးပဲနော်ဆက်လက်ရှိရှိလို့ရအောင်ဒီရမဲ့ထားပေးလိုက်ပါမယ်နော်ဒီကတော့ကိုသေးတို့ကိုတောက်အောင်လို့ကတော့ပထမပွဲငယ်ခြုံသားတပွဲခြုံသားယူဆိုမယ်လေဒုတိယပွဲစဉ်မှာတော့ဘလို့ရက်လက်တွေထပ်ပေါ်လာမလဲဆိုတော့ဆက်လက်ဆောက်မယ်ကြမယ်နော်ပြေဖြိုးကြော်ကြီးအဲ့လိုလည်းမဟုတ်ပါဘူးကြီးနော်သူတို့လည်းတစ်စင့်မဲ့ကြတော့ဒီပွဲနဲ့လို့ကျင်သူတို့လည်းဘိုလ်လူပွဲမှာအာကြီးနဲ့ကြောင်းတောင်းနဲ့တွေ့မှာပဲနော်ဘတူနိုင်နိုင်ပေါ့ကဲအကယ်၍ဒီပွဲစဉ်ဒုတိယပွဲစဉ်မျိုးလေးကြောင်းတိုင်းတို့ထမအနိုင်ရရှိခဲ့ရတော့နှစ်ပွဲပြက်အနိုင်ရပြီးတော့ final ဘိုလ်လူပွဲကိုတက်ရောက်သွားမှာနော်ဘိုလ်လူပွဲမှာတော့အာကြီးចောင်းတောင်းနဲ့တွေ့မှာဗျာနော်တကယ်လို့ဒီဘက်ကဖိုးသေးတို့ကုသအောင်တော့ပြန်နိုင်ခဲ့တည်ရှိတော့တတိယမြောက်ပွဲစဉ်ထက်ခတ်ပြီးတော့တကယ်လို့ဖိုးသေးတို့တတိယမြောက်ပွဲစဉ်ထမအနိုင်ရရှိခဲ့ဆိုတော့ဖိုးသေးတို့ကုသအောင်တော့အာကြီးចောင်းတောင်းနဲ့တွေ့မှာဗျာနော်အဲ့တော့ပွဲတွေကတော့တကယ်ရင်ခုန်ဖို့တော့ကောင်းတယ်ဗျာနော် national ပွဲဆိုမှလည်းတကယ်ပွဲတွေကြီးကောင်းတယ်ဗျာနော်အပိုးလည်းအမြင်ပဲဗျာနော်အာကြီးမကြောက်ဘူးအောင်ညက်လို့ပါအရေးလူလူရေအဲ့လိုလည်းမဟုတ်ပါဘူးကွေနော်တို့လည်းဒါစူးစားပြီးခတ်ကြတာပဲလေကွေနော်ဒါတော့တို့ကြီးလည်းမပါပါဘူးဒါတည်းပြိုင်ပွဲဖြစ်တာတည်းနေဟိုဘက်ဒီဘက်အစော်ကြတာပဲနော်ကွေနော်အပုံစံမျိုးဘာမှရှော့တာညာမရှိဘူးပြန်တော့ကွေနော်ကဲဒီဘက်ကခစ်ကောင်းသားတဲ့စပစ်စထိုးရမယ်နော်ဖိုးသေးတို့ဘိုလူကကိုမျိုးကရင်ဘိုလူကညက်နေခတ်မှာနော်ဒီညက်ဒီနေ့ညက်နေခတ်မှာဘိုလူကဒါလိုက်တန်းခတ်မှာဒီနေ့ဒီနေ့တန်းခတ်ပြီးစုပွဲပွဲခါတန်းလုံးမှာဒီနေ့ညက်နေနော်ကဲပွဲစပါပြီခစ်ကောင်းသားဖိုးသေးတို့စပစ်ပါတော့ပါလေကြောင်းတိုင်းလက်ဝမ်းပါကြည့်ကြတာအမှတ်မရသေးပါဘူးနော်မျိုးလေးကြောင်းတိုင်းတို့ဆင့်ပြီးတော့တင်ရတော့တမတ်ပါဗျာနော်လက်ဝမ်းပါဟုတ်ကဲ့အရေးလို့ဒီဝမ်းပါလေကိုယ်ကကိုယ်လေးစိုးစားကြဟုတ်တယ်ဗျာကိုယ်ကဒီမခိုးနဲ့ကိုယ်ကဒီဝေးကဲတော့ရေးစာပေကတော့ဝေးဝါဖြစ်တဲ့အတွက်လက်တူးပါလက်တူးပါနော်ဒါတော့မန်လေးမှာတော့ဒီဘက်ကမျိုးလေးကြောင်းတိုင်းနဲ့ပိုသေးတော့တကယ်ဒါပြီးပြိုင်ပွဲတည်းဗျာနော်တကယ်ချစ်ကောင်းမယ်လို့ပြောပြရတယ်လက်တူပါကျောင်းတဲ့ငါးဘေးရှိကိုဘတ်နှစ်တန်းဘတ်နှစ်သိန်းအနည်းဆုံးခတ်မယ်ကိုစိုးသူရေငါးဘေးနှစ်လောက်ဆိုဖြစ်တယ်ပဲနော်ငါးဘေးရှိပါသူမခတ်တော့ဘူးရှိပါတယ်ပါရဲတိုးပါဒီပါလေကောင်းပါလေကျောင်းတိုင်း3လက်ပါဗျာနော်လူလေးကျောင်းတိုင်းတို့
်တုံးမတ်ဒီကကခစ်ကြောင်းသားဖိုးတဲ့ကိုတောင်းတော့အမှတ်မရသေးပါဘူးဗျ3လက်ပါကျောင်းတိုင်းအပိုင်လုံးကန္တာရွဲချော်ပါဖြစ်တဲ့အတွက်ခေချောင်းတော့တမတ်ပေးလိုက်ရနော်3 1ပါ3 1ပါအဘယ်ချိန်ခတ်ကြမလဲဆိုညနေ2နာရီခွဲလောက်3နာရီလောက်ခတ်မှာဖြစ်ပြီနော်ဟုတ်မလား3 1ပါစာပေကတော့တလုံးပတ်သွားပြန်ပြီနော်ဘိုးဝမ်းပါနော်ကျောင်းတိုင်းတို့ကတော့မျိုးလေးတို့ကျောင်းတိုင်းတို့ကစာပေတရားလည်းတကယ်ကောင်းတယ်ကနော်အထင်သေးအသက်ရှင်ကဘာမှပြောကြမလို့လည်းတော့တကယ်ကောင်းတဲ့ကစားသမားလေးပဲနော်ဘိုးဝမ်းပါဟိန်းတေဆိုင်ဘိုးလူကညနေ3နာရီလောက်ဖြစ်မှာကိုကြီးနော်အဲဝင်းကျင်မှာကိုကြီးကံကြီးရတော့ဝေဝါဖြစ်တဲ့အတွက် fight ဝါပါနော်ဒီလေးကျောင်းတိုင်းတော့နာမတ်ဘိုးသေးဘိုးတောင်းတော့တတ်မှတ်ပါဗျာကဲခစ်ကျောင်းသားစားဖြစ်ပါလေနော် 1-5 ပါနော်ခစ်ကျောင်းသားဘိုးတောင်းတို့ဘိုးသေးတို့တတ်မှတ်မျိုးလေးကျောင်းတိုင်းနာမတ်ပါလေနော်ခစ်ကျောင်းသားစားဖြစ်ပါဒီလိုရငါးမိနစ်အဖွင့်ဆိုရခက်လားအဖွင့်ဆိုအခုဘာကြီးပါလဲခေါင်းချွတ်တခုံထိုးရလားဘလို့လဲဘာလို့လဲပြောပြကြည့်လေကိုနော်ဝေးကဲကျောင်းတိုင်းကတော့သူရဲ့ရေလိုးတော့ကံသွားတွေ့ရပြီနော်ဝမ်းစစ်ပါဖိုးတဲတို့တမတ်မျိုးလေးတို့၆မှတ်ပါနှစ်ဖက်ဆိုင်ကိုဆိုးရည်မပြန်သေးပါဘာလို့ရှိပါလဲဟိုတဲရဲ့စာပေကတော့ပိုက်တိုးဝဖြစ်တဲ့အတွက် 1-7 ပါဗျာနော်ဘာပဲနေနေချင်းလည်းပေါ်ဆိုချိုက်ချင်းတယ်အပေါ်မဲပေါ်အနိုင်ပြီပိုက်တိုးပိုက်တိုးအဲငါပဲနေဆိုခတ်လောက်တယ်ပဲကိုကြီးနော် 1-2 ကိုပြည့်ပြည့်တော်ကြီးပိုက်တိုးဝင်းပါဝင်းပါကျောင်းတိုင်းဟေးဝမ်းပါမျိုးလေးတို့ကျောင်းတိုင်းတို့ရှစ်မှတ်ဒီဘက်ကကိုတောင်းဖိုးတဲ့တမတ်ပါဗျာနော်အေးဝမ်းပါဗျာကဲခစ်ကျောင်းသားတိုင်းအောင်ပါသူဆိုင်မေအောင်ကျောင်းတိုင်းမျိုးလေးအားပေးနေဟုတ်ကဲ့ပါဗျာဒီတိုင်းရှိကောတယ်မျိုးလေးကြောင်းတိုင်းက10မှတ်ဒီဘက်ကကိုသေးတို့ကိုတောင်းတို့ကတမတ်ပါလေနော်အေး1ပါဗျကျောင်းတက်ဘူးတော့ပြန်လို့ပြန်လာဖက်တဲ့ကိုမလေးစားလို့မဟုတ်ဘူးအဆက်အစရာဆက်ပါတယ်တင်ပါဖျက်လက်ကြီးလေးလည်းမကားနဲ့ဟောလာပြီတေရအမှန်တရားဖိုက်တာဘင်းနဲ့တော့ကိုတေကန်တင်တော့ဝေဝါဖြစ်တဲ့အတွက်နိုင်ဝတ်ပါရောနိုင်ဝတ်ပါဗျမျိုးလေးကျောင်းတက်ကိုမတ်ဖိုးသေးကိုတောင်းတော့တမတ်ပါဗျဟုတ်ပါရဲ့ဟုတ်ပါတာပြေလေရဟဲ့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 ဟဲ
ကဲကောင်းပါတယ်နော်ဖိုးတဲ့ရဲ့ကန်ချင်းကတော့ဝေးကြီးရတယ်လက်ကန်ကတော့ကောင်းပါတယ်နော် 92 ပါလူလူနဲ့အိုင်ရွန်တွေ့ရင်ကြီးကောင်းပြီဟုတ်ကဲ့ကိုနိုးသူရဲ့အောက်ဘွဲတော်တော်ကြီးကြီးကောင်းမယ်နော် 92 ပါဗျကဲမျိုးလေးစာပေကတော့အချောင်းတဲ့ရဲ့စာပေကတော့ဝေးဝါဖြစ်တဲ့အတွက် 93 ပါအော်စာပေချိန်ပါနော် 39 ပါဗျ။ကျန်တော့စာပေကဒီကကျောင်းသားဖိုတေတို့စာပေပါဗျ။အဲ့ပြင်းနေတာလို့ပြင်းနေတာပါ။ဘာကိ။ဝိမာရောခဏခဏပြောဘူး။ပြင်းနေတယ်ကျွန်တော်ပြေးလေးလည်းတိုင်းဆိုင်လေးပြင်းပေးပါဦးနော်။ဘောပါတယ်။ဒီစနေပါတယ်။မာနာစုံနေစစ်ချလို့ရနော်။ပါ။အာလုံးရပြီ။မိပါပြီ။ပေါင်းမြပြီ။ပေါင်းပါလေ။ကိုယ်တည်းကန်တီးကတော့ကျောင်းတိုက်ကတော့ profit လုံးပြီးသွားပြီနော်ကန်3ပါဗျငွေတော့ချင်းပြားမှာတော့ပြန်ပြန်ပြေးလိုက်တာဟုတ်ပါ3တချမ်းပါကိုတောင်းလို့စားပြပါဗျစူဂျေရောမသိသေးဘူးဗျကျွန်တော်တော့ကိုတည်းမကမဲ့တောင်းတောင်းဟုတ်ကဲ့အာကာကျော်ကြီးကဲကိုတောင်းရဲ့စားပြကလည်းဝေးဝါးဖြစ်တဲ့အတွက်ကိုင်းအလဲပါပါဗျရှစ်ပေခွဲတာကလည်းမတော်ပြဲမလို့ဘယ်လိုလုပ်ဘူးအေးကိုတဲတို့သုံးမှတ်မျိုးလေးကြောက်တိုင်းဆက်ကမှတ်ပါကိုကဲကိုကဲကောင်းပါလေကိုတောင်းဘဘကိုထောက်ပြီးတော့အမြန်ကန်သွားပြီနော်ကောင်းလို့လည်းပဲနော်ကိုလဲပါအလဲပါ4ပါဗျနော်မျိုးလေးကြောက်တိုင်းစားပြပါလေဗန်ဖိုးပါဒါတော့ခြေသားပွဲမဟုတ်ပဲလေနေရှင်တဲ့ပွဲဆိုမှတကယ်ကြီးကောင်းတယ်ဗျာနော်ဒီပွဲစီကတော့အလေဗန်ဖိုးပါဖိုးဖိုးပြန်ပွဲပါဗျာဟောကြားလို့ကြားလို့ရတေချာချာအဲလာအဲလာဗျာခိုက်တာဖေးကြပါကောင်းပါလေဖိုးသေးလေဗန်ဖိုက်ပါไปค่ะทีมไปค่ะเออ11 5ครับเออเลยไม่รู้เลยครับเนี่ย11 5ครับครับเกจองได้ซาเปก็တော့ไปไม่จัวဖြစ်တဲ့အတွက် 11 6ပါครับเออเจมิดะยีဟုတ်တယ်ဗျအပွဲတွေ့တော့တကယ်ကြီးကောင်းတယ်เนาะညနေခင်းညနေခင်းခတ်မယ်ဗျသူအပွဲတော့ညနေခင်း3နာရီလောက်ဖြစ်တော့ညနေ3နာရီပါပါလေဖိုးတဲ့ဒါတော့မန္တလေးမြို့ခံဒါဘီတင်းစင်းနဲ့တွေ့ရဆိုတာတကယ်အန်ကျိတ်ပြီးတော့ခတ်နေကြတာတကယ်တော့အပြင်ကဝါသနာချင်းပြိတ္တတွေလည်းတစ်ဖက်နဲ့တစ်ဖက်ကိုအားပေးနေကြတွေ့ရတော့ဒါတော့တကယ်ကြီးကောင်းတယ်ဗျဒီပွဲစဉ်တွေလည်းတရခဲတယ်ဗျာနော်ဒါအပြင်မှာခြေပွဲတည်ဖို့တော့ခက်ခဲပွဲအတွဲကြီးဗျာနော်ဒါတော့သူရဲ့ပြန်ဘွားပါလာဆုံးဗျာမင်းတို့ခေကြောင်းသားနဲ့ဟိုဘက်ကဆင်းပြီးတော့မျိုးလေးကြောင်းတိုက်လို့နေနော်ကိုရတော့ကစားသမားတွေကတော့စက်ကမပြောဆိုမဲ့လဲကိုရဲ့အတွင်းထဲမှာရင်ပတ်ထဲမှာအဆိုင်ခဲတွေရှိကောင်းရှိမယ်ဗျာနော်ဒီလိုမျိုးပုံစံမျိုးကြီးစစ်အလဲသားမှာဗျာဟုတ်7အလဲသားမှာဗျာနော် sorry ပါ7အလဲသားမှာဗျာကိုတောင်းဝရဲ့စာပေကတော့ဝေးဝါးဖြစ်တော့အတွက် 7-12 ဖြစ်သွားပြီနော်ဟိုတဲတို့ဖဏမတ်လူလေးချောင်းတိုက်7မှတ်ပါဗျအဒီအင်းကြီးယူလာလို့အောက်လေတိုက်တာအေးပါလို့တက်ကီကလေးတွေပေါက်ကောင်းတယ်ဟုတ်ကဲ့ကိုပေါ်အောင်ကောင်းပါလေကိုတောင်းဘရော့ကင်းမီးကလည်းမျိုးလေးရတော့rocking bee လို့ပြန်ပြီးတော့ရှင်ဝင်လိုက်ဆယ်လိုက်တယ်ဒီဘက်ကိုပြန်ပြီးတော့ပါသွားကောင်းပါတယ်မျိုးလေးနော် 7-30 မှာကိုတောင်းလို့ခဏဘက်ဟိုဘက်ကမျိုးလေးကြောင်းတိုင်းက73ပါပါတယ်နော်အဲအာရီတို့ဘွယ်အကိုညနေ3နာရီလောက်ဖြစ်မှာနော်ကိုလူဘွယ်ညနေ3နာရီလောက်ဖြစ်မှာဗျအဲ့လိုမဟုတ်ရဲ့စွန့်လို့ပါမိသွားပြီကောင်းပါတယ်ဖို့တဲ့မနေ့တည်းကြည်လဲတော့ကိုယ်မကြံတော့တော့ဒီပွဲနိုင်တဲ့အတင်းနဲ့
ကိုလူပွဲမှာရောက်နေတဲ့အာယူနဲ့တွေ့မှာเนาะဒီနိုင်နဲ့တင်းနဲ့အာယူနဲ့တွေ့မှာเนาะညနေ3နာရီခက်မှာเนาะဒီနေ့အပီးစုပွဲပွဲရောအကုန်လုံးတစ်ခါတည်းကျင်းပါမှာเนาะနေ့တွေကတော့အတွင်းစင်နေပေါ့ဆိုတော့ကိုသားကြီးရဲ့အဲ့လိုလည်းမဟုတ်ပါဘူးဗျာเนาะရှင်းပြန်ပြန်လဲဗန်မေးဗန်မေးအောင်ရှင်းပြန်ပြန်လဲဗန်မေးဗျာကြီးနေခိုင်းနေခိုင်းလားဗန်မေးတတိအဲ့ပါဗန်မေးဗန်မေးဗန်မေးကျောင်းတိုင်းစာပေကတော့တလုံးခတ်မှာပါဝါဖြစ်တဲ့အတွက်40အိပ်ပါ40အိပ်ပါကုလားပါလိမ့်မယ်တော်ပြသွားလို့40အိပ်ပါဟုတ်ကဲ့ကိုတင်ပါ40နိုင်ဝင်ရဟုတ်ကဲ့ပါဘူးမျိုးလေးကိုထိပါရောကိုတန်ကန်ချင်းကတော့တကယ်ကောင်းပါရဲ့ကန်ချင်းကတော့မျိုးလေးကိုထိပါရဲ့အဲ့ဒါကဒီကောင်ကအတမတ်တက်တယ်နော်ဒီကောင်ကအမတ်ရှိတယ်ဟဲ့ဟုတ်တယ်14 9ပါဗျကိုကိုတက်ခိုင်ထွန်းကြီးခုပွဲဘယ်နှပွဲခတ်มาလဲဆိုတော့ဘတ်ဆော့3ဒါဒီတက်ကကဲပြောရင်ဆိုရင်ကျောင်းတိုင်းရဲ့စာပေကတော့တလုံးထမပါဝါဖြစ်တဲ့အတွက် 15 9ပါဗျတော့ကျောင်းတိုင်းကတော့ဟန်ပန်မူရိုင်နဲ့ပဲဒီဘက်ကသူရဲ့မျိုးကပြိုင်ဘက်ဓာပြီးအသေးတော့ဒီတက်တက်နဲ့ကြည့်နေတာတွေ့ရတယ်ဒါလေးရလေပြိုင်ဘက်ကတကယ်ရှင်းစရာကောင်းတဲ့အမှုလေးဒလေးလေးပါနော်ဒါတော့သူကတော့ရှင်းခတ်နေတဲ့အချိန်မှာတူပဲပေါ်ပြီးတော့ပါတော့ရေးနေတာဟန်ပါမူရိုက်ပြောတတ်ပါဗျာနော်ဒီဒါမဲ့လည်းဒီကစားသမားလေးရဲ့သူကတော့တကယ်စိတ်သက်လေးကောင်းပါတယ်ဗျာနော်လေးတော့ဒီကတော့သူ့တော့ဒေးလို့ပြေးလိုက်တာနေပါဘာအဲကိုရှင်းပြောရရင်အဲ့လိုလည်းမဟုတ်ဗျာနော်ကွာထစ်တို့လည်းတစ်ခါတာပဲမနိုင်တော့ထောက်ပါနော်ကျောင်းဆရာလည်းထောက်ပါပြီနော်ရုံပြင်းသွားတယ်ကွာမျိုးလေးကျောင်းတိုင်း15မတ်ဒီဘက်ကဟိုတဲတို့ကိုတောင်တို့ခေကျောင်းသားတော့9မတ်ပါနော်15မတ်9မတ်တကယ်လို့မျိုးလေးတို့ကြောင်းတဲ့အတွက်ဒီပွဲမှာထပ်နိုင်လောက်လို့ချင်းတော့နှစ်ပွဲပြည့်နဲ့ဘောလုပွဲကိုတက်ပြီနော်ဘောလုပွဲမှာတော့အာယူကိုကြောင်းတောင်းနဲ့တွေ့ပြီဗျာနော်အဲ့ကျတော့ဝါသနာချင်းညီကိုလည်းမျက်လုံးပြီးမျက်စံပြီးတော့ဒီနေ့ညနေ3နိုင်မှာခက်ကစားမယ်ဗျာနော်အဲ့ပွဲတော့တကယ်ကြီးကိုကြီးကောင်းမဲ့ပွဲစဉ်လို့ကျွန်တော်တော့ပြောရဲတယ်ဗျာနော်အဲ့ကျလားတစ်ဖက်နဲ့တစ်ဖက်ပြောကြဆိုကြဟန်ပါအမူရိုင်းနဲ့ပြုတ်ကြမှာတကယ်ဝါသနာချင်းညီမြင်တွေ့ရမှာပါနော်အာရုံပဲရပါတော့အကာကျော်ရေးအဲ့လိုလည်းပြောလို့မရတော့မျိုးလေးတို့ကြောင်းတိုက်တို့ကလည်းတကယ်ခေတဲ့ကစားသမိုင်းမဟုတ်တော့မန်လေးမှာတော့အာရုံလည်းကောင်းတယ်မကောင်းဘူးဒါပေမဲ့မျိုးလေးကြောင်းတိုက်တို့လည်းလုံးဝတကယ်ရှယ်တယ်ပဲနော်သူတို့လည်းကစားသမားလေးရငါးပင်နေ National တန်းမှာတော့သူတို့ကတော့တော်တော်ဖြိုးဖို့မလွယ်သေးပြီနော်နှစ်နှစ်က950မှာဘယ်ရုံပါဟောပါလေဟောပါလေကြောင်းတိုက်60မှာကိုတောင်တို့ကိုမတ်ဟိုဘက်ကမျိုးလေးကြောင်းတိုက်16မှတ်ပါဗျကိုကကြောင်းသားဆော့มาတယ်ကြောင်းသားအာရင်နဲ့တွေ့တာကိုရေနော်သူကခေကြောင်းသားနှစ်သိန်းဝင်တာမို့လို့ပါကိုရေနော်ကဲကိုတောင်ရဲ့စာပေကတော့တလုံးပါဝါဖြစ်တဲ့အတွက်တန်း60မှာခေကြောင်းသားဖိုးသေးတို့10မှတ်ဟိုဘက်ကမျိုးလေးကြောင်းတိုက်16မှတ်ပါဗျမျိုးလေးတို့နိုင်ကြီးကောင်းပြီလေဟုတ်တယ်အာရုံစာပစ်ပါတယ်ဖြစ်နေဟုတ်တယ်ကိုကြီးဟုတ်တယ်ဒီနေ့ဘောလုပ်ပွဲပြီပါဟာကောင်းပါနော်ကြောင်းတိုက်ဟာအတက်ပဲဆက်ပါမယ်ညည်ရတယ်ဟုတ်တယ်ဟုတ်တယ်ရောရအဲ့လိုညည်တယ်ဆမ်သင်းတန်းပါမကားရှိရမကားရှိရဟုတ်တယ်ကိုမိုင်းမိုင်းမီဒီနေ့ဘောလုပ်ပွဲညနေခင်း3နိုင်လောက်ခတ်မှာကိုကြီးနော်ဒီနေ့စုပွဲပွဲရောအောင်ဒီနေ့အပြီးလုံးပါနော်ဒီနေ့ညနေ3နာရီလောက်ဖြစ်မှာနော်ဒီမှာတမတ်ချစ်လေးရမို့ငယ်ဒီတော့တမတ်လို့ရတော့ဟာတယ်လိုက်ဟဲ့ဟောပါလေဖိုးတဲ something အလဲပန်းပါဗျာနော်အဲဟောပါလေမိပါပြီကဲလူလေးကြောက်တိုက်တော့တော့တမတ်ထက်တက်သွားပြီနော် 18 အလဲပန်းပါဗျာအေးကြအေးလေးလူလေးကြောက်တိုက်16မှတ်ဟိုတဲတို့ကိုတောက်အောင်တော့17မှတ်ပါနော်
အဲဘောလူကွယ်၃ဘွဲ့ခတ်မှာလားတပွဲလေးလဲဆို၃ဘွဲ့ခတ်မှာပါဦးလေးရေဝင်ကြုပ်ရေနော်ဘတ်ဆော့တူခတ်မှာနော်18 11ပါဗျ11ပါဟဲ့ကိုဒီကိုလေးပါလေဟုတ်တော့ပါတွေ့18မှာကကြောင်းသားဖိုးသေးတို့ကုတောင်းလို့ဆန္ဒမဘိုးဘကမျိုးလေးကြောင်းတဲ့18မှာပါ18ပါကဲကုတောင်းရဲ့စာပေကတော့ဖိုက်ကျိုးရတာဖြစ်တဲ့အတွက်တွဲ19ပါနော်ကကြောင်သားဆန္ဒမမျိုးလေးကြောင်းတိုင်း19မှတ်ပါဗျာ။ဦးစီသူအဘွားပေးရက်ဆက်တယ်။အော်ပါနော်။ကဲကြောင်တိုင်းရဲ့ကန်စီရောပိုက်ကျိုးရဖြစ်တဲ့အတွက်ကကြောင်သားဖိုးသေးတို့အမှတ်တက်ပြီနော်13-19ပါ။ကကြောင်သား13မှတ်ဆင်ပြီးတော့မျိုးလေးကြောင်တိုင်းတို့က19မှတ်ပါ။မဟိတိရှိတဲ့ကြလိဒီဟုတ်ကဲ့ပါမင်္ဂလာပါကိုကြီးဟောက်ပြရမှာကောင်းပါတော့ကြောင်းတိုက်ကဲမျိုးလေးကြောင်းတိုက်တို့စားပေးပါနော် sub point 20ပါနော်မျိုးလေးကြောင်းတိုက်တို့အမှတ်20ဒီဘက်ကပိုသေးပိုတောင်းတော့13မှတ်ပါဗျာအားရိုးဖိုင်နဲ့ရောက်သွားပြီလားဟုတ်တယ်ကိုချောမျိုးမျိုးကြီးအားရိုးဖိုင်နဲ့ရောက်သွားပြီနော်20 30ပါကောင်းပါလေကိုတက်အောင် 20 40ပါဗျာနော်မျိုးလေးကြောင်းတိုက်တို့စားပေးပါနော်မျိုးလေးကြောင်းတိုက်တို့တော့ game point ကိုရောက်နေပြီနော်အမှတ်20ဒီဘက်ကတော့ဖိုးသေးတို့ကတော့14မှတ်ပါဗျာ21ပါဗျာမင်းကြစိကဲကိုတောင်းလို့တော့တမတ်ထက်တက်သွားပြန်ပြီနော် 20 50မှာကိုတဲ့စိတ်ပါတယ်စိတ်တက်ကြရှုံးပါလားကိုမျိုးမျိုးရေမဟုတ်ပါဘူးကြီးအဲ့လိုလားသူတို့လည်းခတ်နေရပါဘူးနော် 20 50မှာဟုတ်ကဲ့ပါအောင်ပြီးတော့မျိုးလေးပိုင်းကအဲ့ဒါတိတ်ပါဟုတ်ကဲ့ရရပါရပါချိန်ပါဖိုက်ချိန်မယ်နော်ကဲပြီးဆုံးပါနော် 21-15 နဲ့လိုလေးကြောင်းတိုင်းတော့ခေကြောင်းသားဖိုးသေးကိုတောင်းတော့25မှတ်နဲ့ဒုတိယပွဲစဉ်လဲပွဲပြတ်မှတ်ပြတ်နဲ့တပွဲပြတ်ဒီဒီအနိုင်ရရှိပါပြီတော့ဘိုလ်လူပွဲတော့လိုလေးကြောင်းတိုင်းတော့တက်လန်းသွားပြီနော်ညနေခင်းမှာတော့ဘိုလ်လူပွဲမှာခေကြောင်းသား